ရပါတော့ကရင်မျိုးသားအာဇာနည်ဖြစ်တဲ့အခုဆိုရင်လည်း62နှစ်ရှိသွားပြီဆိုတော့ကရင်အာဇာနည်ဖြစ်ပေါ်လာပါလို့လည်းအခုနေ့အခြေတော်ကိုရှင်းပြပေးပါနော်ကောင်းပါလေအခြေတော်ရှင်းပြဖို့ပါတော့အဲ့တော့အာဇာနည်ဖြစ်ပေါ်လာတာတော့ပြောရမယ်ဆိုရင်ကရင်တော်လာရင်နဲ့ဆက်ဆက်လာတယ်အဲ့တော့ကရင်တော်လာရင်ဘာလို့ဖြစ်တယ်ဆိုတော့အခြေတော်မပြောတော့ဘူးတိတ်ကွာရှိတယ်အချိန်ချင်းကြာတယ်ဒါကြောင့်မို့49 ဇန်နဝါရီလ30ရက်နေ့ကိုကရင်တော်လိုင်းပေါ်ပေါက်ပြီးအဲ့ဒီကနေသူကဒီတော်ဘက်ကိုပြန်ဆုပ်ရတယ်မြစိန်တိုက်ပွဲကကရင်တော်လိုင်းရဲ့ပထမဦးဆုံးတိုက်ပွဲပဲအဲ့တော့ရပေါင်း113ရက်ကြာတယ်အဲ့ဒီကနေဆုပ်လာပြီးတဲ့နောက်ပိုင်းမှာကရင်ကောင်းဆောင်တွေကတချို့ကတောင်ဘက်ကိုဆုပ်သွားတာရှိတယ်တချို့ကမြို့ဝကျွန်းဘက်ကိုဆုပ်သွားတာရှိတယ်အဲ့တော့မြို့ဝကျွန်းဘက်ကိုဆုတ်သွားတဲ့ကရင်ကောင်းဆောင်တွေကအများစုဖြစ်တယ်။ဒီမှာစကောလက်တော်တို့၊မမ္ပါဇာတို့၊ဟာတာတာမွေးတို့၊စောဘဦးကြီးတို့အဲ့ဒါတွေကအဲ့ဒီမြို့ဝကျွန်းဘက်ကိုဆုတ်သွားတာ။အဲ့ရှိဘက်ကိုဆုတ်သွားတာကတော့အဲ့ဒီမှာဘူရီတော့ဘလူတို့နောက်တခြားတောင်ရှိခေါဆောင်တွေဆုတ်သွားတယ်။ဆုတ်သွားကြတော့တို့ကအဲ့ဒီမှာဒေါ်လာကြီးကိုအခြေပြန်ခံဖို့ကတို့ကတောင်းပန်ပြအခြေခံတယ်တော်လာရင်ရို့တောင်းမှအချိန်ခံမှအဲ့မှာလို့တော့ရန်သူကလည်းထိုးစစ်ကြီးတွေနဲ့ထိုးပြုတော့အဲ့တော့အချိန်တိုင်းမှာခေါင်းဆောင်မှုလိုလာတယ်ခေါင်းဆောင်ခေါင်းဆောင်လိုလာတော့ဦးဆုံးမှာတော့စကော့လက်တော်တက်သွားတယ်တက်သွားမှအားလုံးသူပြင်ဆင်တယ်အဲ့မှာပထမဒုကင်းဌာနချုပ်ကမော်ချီမှာထားတယ်ကွာမော်ချီမှာထားတော့ပထဝီနိုင်ငံရေးရသူကဟိုဟာကရမီနယ်မှာရှိနေတယ်ဒါကြောင့်စောပေါ့ကြီးကပြောတယ်မင်းတို့ဒီဌာနချုပ်ရုံးကိုဖောက်ပုံပြန်ဆုပ်ပါဖပုံပြပြောင်းတော့နော်အဲဖပုံကိုပြောင်းပါဆိုမှအဲ့မှာစကောလက်တော်ကဘုလုံးပြန်စီစဉ်မှုမှဖပုံဘက်ကိုပြောင်းရပြောင်းပြီးတော့သူကစောပေါ့ကြီးကအဲ့မှာဒီလိုပေါ့သူဒီကဘုချုပ်ဆိုင်ကိစောဆိုင်ကိလိုနဲ့အတူအဲ့မှာတက်လာတက်လာပြီးမှအဲ့မှာဘကူယူမဘုဖြတ်တယ်ဖြတ်ပြီးမှအဲ့ဒီကနေကျော်လာပြီးမှအရှိတောင်ကူရောက်တာပေါ့တောင်ကူရောက်တော့အဲ့မှာရန်သူကလည်းစောပေါ့ကြီးရောက်လာတဲ့နောက်ပိုင်းမှာအကြီးကျယ်ထိုးတော့သူကပြန်တောင်းပေါ်ပြန်တက်တယ်တက်ပြီးမှအဲ့ဒီမှာ49ခုဆိုတော့50ခုနှစ်မှာသူကဒီမိုးလင်းကာလမှာသူကပြန်ပြီးမှအရေးပေါ်အစီအဝေးပြန်ခေါ်တာအရေးပေါ်အစီအဝေးပြန်ခေါ်မှာအဲ့ဒီမှာသူပြောခဲ့တဲ့စကားတွေကတော်တော်တုံ့ပြန်မှတ်သားလောက်တာလို့ရှိတယ်အဲ့ဒါတွေကဘာပြောရလဲဆိုတော့ငါတို့ဒီကနေ့ကရင်တော်လိုင်းကြီးကဂုတ်ဒုတ်ကရင်တပိုင်းမှာပထမဦးဆုံးတော်လိုင်းကြီးဖြစ်တယ်လို့နောက်ဆုံးတော်လာရင်လည်းဖြစ်ရမယ်အဲ့တော့တို့ကဒီတကြီးတော်လာရင်တစ်ခုတည်းနဲ့ကရင်ဘွားကိုလွတ်မြောက်လွတ်လပ်အောင်အချုပ်ချာအနာရောင်သူစူးစမ်းရအောင်ဒါကြောင့်မို့တို့တို့ကဆွဲချော့လို့မရဘူးတော်လာရင်ကိုကစားစရာသဘောထားလို့မရဘူးတို့ကရင်ကတို့တော်လာရင်ကရန်ကုန်မှာသွားပြီးမှလက်စင်မပေးလို့ရှိရင်ရန်သူရှိလက်စင်မပေးဘယ်တော့မှမဆုံးနိုင်ဒါသူပြောခဲ့တဲ့စကားအဲ့တော့နောက်ပြီးမှသူကဆက်ပြောလာတာဒါကြောင့်မို့တို့တို့တွေကနော်ဆက်လက်ပြီးမှဆောင်ရရအဲ့မှာသူကပြောရတယ်နော်ဒီအဲ့ဒီ surrender is out of question ဆိုတဲ့ဟာကအဓိပ္ပာယ်လက်နဲ့ချတာတူတယ်ပေါ့အညတ်ကအရှုံးပေးခြင်းအရှင်းမလို့ရောနော်မိမိလက်ထက်လက်နဲ့မိမိလက်ထက်မှရှိရတယ်ကရင်ပြည်ကိုပြည့်ပြည့်စုံစုံရတယ်နောက်ပြီးမှကရင်များရဲ့မိမိရဲ့နိုင်ငံရေးကံကြမ္မာကိုမိမိဖာသာဖန်ပြရအဲ့လိုသူကပြောရတဲ့ဒီလေးချက်ဒီလေးချက်နဲ့ငါတို့ဆောင်ရွက်မယ်ဒီဒါကြောင့်မို့သူတောင်းခွဲဝင်မှာဆိုပြီးမှအဲ့ဒီမှာစကောလက်တော်ကိုအဲ့ဒီကျွန်တော်တို့ဘကူယုမကဥမာကျွန်တော်တို့ဒီဖတ်ဖို့ပြောတော့ဘာလို့မှအဲ့ဒီမှာကရင်ဗမာလူမျိုးရေးဒီကိုမှပြန်ဖြစ်နေတော့အဲ့ဒီကကရင်ကဆုတ်လာတာဆုတ်လာတော့ကျွန်တော်လူပြည်မှာပြန်ပြီးမှအထက်ကျမှုတော့စကောလက်တော်လိုလိုက်တယ်။နောက်မှဘုသူဆိုင်ကစောဆိုင်ကကိုကြတော့လေသူကမော်ပြန်ကိုပြန်ပြီးမှမူသားတွေပြန်လဲစီယုံမှစနစ်တကျတဲ့တပ်ပေါင်းစုတပ်ကိုဖွဲ့စည်းဖို့အတွက်တောင်းပေးတယ်။သူကိုယ်တိုင်ကတော့သူကပါလဲဆိုတော့ငါတော့နိုင်ငံကြားထွက်ပြီးမှနိုင်ငံရေးကစားကွက်တစ်ခုလုပ်တယ်။အဲတော့ဒါကိုလုပ်ပြီးမှသူကလုပ်ကြတော့သူကအဲ့ပိုက်ကြုံဖို့ကွာပညာရောက်တဲ့ခါကျတော့အဲ့မှာငားကြပြီအဲ့မှာတရားတွေဟောလို့သူတရားလည်းအကြီးကျယ်ထောက်ပံ့တာပေါ့အဲ့ဒီမျိုးတစ်ဆင့်ပြီးတော့ကိစ္စကြတော့ပညာမှာဘွာရီကလူထုကပြောကြတော့ဘူးအကြီးကျယ်တော့တယ်ဒါကြောင့်မို့ဒီ6000လည်းဖြတ်လို့မလွယ်ဘူးအဲ့တော့ဘွာခေါင်းဆောင်ကြီးအနေနဲ့ကော့ခိုးအနေနဲ့
ဒီမှာနားပါမသိရတော့ပြီးမှသွားပါအောင်အားကျွန်တော်တို့အရေးကြီးတယ်သွားရမယ်ဆိုပြီးသူကသွားတော့ပေါ့ကွာသူတို့ပြောရအောင်အဲ့ဒီခေတ်ကတော့ဆင်ကြီးနဲ့သွားတော့ပင်ရလက်ဆက်ပိုင်ကအများကြီးပဲအဲ့တော့ဆင်ကြီးနဲ့သွားအောင်မှာဟိုရောက်တဲ့ခါကျပြီးနဘူးပဲရောက်တဲ့ခါကျတော့အဲ့မှာချောင်းကြီးကြီးကဘူးတန်းကြီးကအဲလူမပြောနဲ့ဆင်အောင်ဖြတ်လို့ရတော့အဲ့တော့ဘူးကလည်းချုပ်လာတော့အဲ့မှာလေတော်ရဲမှာအဲ့မှာနားအဲ့ဒီခေတ်ကလေတော်တွေကလည်းဒီခေတ်လိုကျွတ်တူကျက်တဲ့လေးမဟုတ်ဘူးမင်းမခိုက်တခိုင်ဘူးသူတို့ကကျွန်တန်ကြီးဒီနေ့လောက်ကြတဲ့လေတော်တွေအဲ့လိုပဲ။နဲအဲ့ဒါကြီးနဲ့လောက်ကြတော့အဲ့မှာသူတို့ကတဲကြမှာ။အဲ့ဒီဒီဟောပေါ့ထောက်ကူကိုသူကမိတော်ထောက်ကူကိုနဲ့မိတော်မိတော်အဲ့မှာတော်ပြီးမှရိတ်ခါယူခိုင်းတာ။ရိတ်ခါချခိုင်းတော့အဲ့မှာသူတို့ဟိုသွားတဲ့ခါကျတော့ဟိုမှာရွာလူကြီးမရှိဘူးကွာ။ရှိတာဆယ်ရင်ကောင်းမှရှိတယ်။ဆယ်ရင်ကောင်းကဒါမဲ့အဲ့ဒီယောလူကြီးကသူ့နာမည်ကမင်းတို့ကိုသိနေတယ်เนาะဟိုဖလက်ကြီးဆိုဖလက်ကြီးကမဆိုင်ဘူး तू ကယောလူကြီးပဲဒါပေမဲ့အဲ့ဒီအချိန်ခါမှာ तू ကအဲ့ဒီအခုတခြားတင်ရင်ခေါင်းဆောင်နေတယ် तू တွေ့နေယောမှာဆိုင်ရောမရှိတယ်အဲ့ဒီဆိုင်ရောကအဲ့မှာ तू ကိုကြက်ပြီးစာနေပါလိစီပို့ပေးမှာ तू ကရန်သူကြီးတော့တိုင်တယ်ရန်သူကအဲ့မှာကော့ပိုရိတ်မှာရှိတယ်ဆိုင်လူရဆိုင်လူရအဲ့တုန်းကတပွင့်တယ်ပေါ့ तू ကတတ်စုဘူးအဲ့တော့သူကလုံနေတော့သူ့ကိုသွားတိုင်နေတာကြောင့်သူကအဲ့ကြပြန်လိုက်လာလိုက်လာပြီးမှအဲ့ဒီမှာပြောရမယ်ဆိုလို့ချင်းစောပေါ့ကြီးကလည်းငါတို့ကတော့ဒီကိစ္စတော်တော်တည်တယ်လေအဲ့တော့ရေချိုးဆင်းဖို့ချောင်းမှာအဲ့ဒီမှာဘုရားလက်မြောက်ခိုင်းတာလက်မြောက်ခိုင်းတဲ့ခါကျတော့အဲ့ဒီမှာသူကငါတို့မမြောက်နိုင်ဘူးပေါ့မမြောက်နိုင်တော့ဘုရားဖမ်းပစ်တာဖမ်းပစ်ပြီးမှနောက်ဘုရားသူကကျောပုံရအဲ့ဒီလုံးကငါတို့ငယ်ငယ်တုန်းကလူကြီးတွေပြောကုန်ကြသူချက်ချင်းမသိဘူးအဲ့ဒါလို့တော့ရန်သူကအဲ့မှာကျိုးလူပိုင်းနဲ့တစ်ဖက်ကကူးလာမှာအဲ့မှာအဲ့တော့လက်မြောက်ခိုင်းတာလက်မြောက်ခိုင်းတာငါမှမြောက်ဘူးလက်မရှိဘူးအဲ့လိုလုပ်တာဒါနဲ့စိတ်ဝင်ကရန်ကုန်ကိုကြီးနိုင်ရတဲ့ဒီလူခေါ်ခဲ့ရမှာမခေါ်ခဲ့နဲ့မခေါ်ခဲ့နဲ့ဆိုတော့အဲ့မှာပြတ်သားလိုက်အဲ့လိုပြတ်သားလိုက်တော့အဲ့မှာဘုဂျူဆိုင်ကလည်းပေါ့တော့ဘူးနော်အဲ့မှာတေရောအဲ့မှာသူတို့ကဟိုကပြဆွဲပြီးမှအဲ့တုန်းကတော့ဘူးကကြီးကျယ်ရောတော့သူစုဖားလှဲနဲ့ကျွဲ့နဲ့ဆွဲပြီးမြောက်ပြီးရောက်ပေါ့ကော့ကရစ်ရောက်ပို့ကော့ကရစ်ကြောင့်မော်တော်ကားနဲ့မော်တော်နဲ့ပို့နော်အဲ့တော့သူ့ရဲ့မူရင်းကသူကဘောင်းမီတိုလေးနဲ့ဒီကဘုံဘော်တစ်ပဲ့အဖြစ်နဲ့သူဒါပဲရှိတယ်သူတေတဲ့ကြောင်မူးစိတ်တင်နဲ့အဲ့နော်အဲ့ဒါနဲ့သူတို့ကယူသွားမှမော်လေးမြန်မာသူ့ကိုဒီဖြေရကလက်ထိုင်ပေါ်မှာတင်းဟိုမလဲကြောင်ဂျိုးရီနဲ့တုတ်တော့ဗောဒီမှာမင်းတို့ရဲ့ခရင်ကောင်းတော်မျိုးစောပေါ့ဒီတေးပြီအဲအဲ့ဒါကမော်လမီယူမှာလိုက်ပြအဲ့လိုဒီလောက်ခဲ့အဲ့တော့သူတည်တဲ့နေ့ဟာပြောရမယ်ဆိုရင်တော့1950ခုနှစ်အောက်ပိုင်းကဆန်ကျင်ခရင်မှာဖြစ်တယ်အဲဖြစ်တော့ဂျိုးရီတွေကအဲ့မှာကြဆုံးတာကစောဆိုင်ကလည်းကြဆုံးတယ်နောက်ကိုရံတော်ရဲဘော်တွေအဲ့ဒါကမှမမိတော့ဟောတော်တော်ကြတယ်ကိုရံတော်ရဲဘော်တွေကြာတယ်အဲ့ဒါဆေးဦးစီးပုံဆင်းတော့လိုက်တဲ့လူတယောက်လည်းကြာဆုံးတယ်အဲ့မှာကြာတဲ့လူတွေကဘုံထွက်ပြေးလို့တော့ရှိခဲ့တယ်အဲ့တော့အဲ့ဒါကိုတို့တမိုင်းပြုစုတယ်လည်းတိတ်ခိုင်းနေတာဟိုမတန်ရတော့ကြာနေခဲ့တယ်အဲ့ဒါတို့လူမျိုးရဲ့အားနေချက်ပဲနော်အဲ့ဒါကိုလည်းတတိထားရမတန်ပြုတယ်ဆိုတော့တိတိချာချာပြုရအဲ့ဒီမှာတို့မှာအဲ့မှာတို့မတန်နေဆိုတော့ဒီစောပေါ့ကြီးကိုအကုန်လုံးပြောင်းမှာတို့တန်ခေါင်းနဲ့ကျေးမှာကရင်တွေအတွက်တိုင်းပြည်ပေးဖို့မြေကြီးမရှိဘူး။ဒါကြောင့်မို့ပင်လယ်ထဲပစ်ချရမှာဆိုတော့ကျက်ကမီပင်လယ်ရဲ့နောက်ဘက်ပင်လယ်ထဲမှာအဲဒီမြေကြီးဒီမောနဲ့ပေါ့။ငါကောင်းမှမိနေတို့ငယ်ငယ်တုန်းကဆိုလို့ရှိရင်တို့ကတရင်တပ်ပုံနဲ့အမြဲပါတယ်။ဘူဂျိုအောင်စားကြဆုံးတာစကုံပါအဲ့မှာဆိုသူမြေကြီးဒီမောနဲ့တန်ခေါင်းနဲ့ထဲမှာပြင်ပြင်ပြစ်တာ။ပစ်ချ။စောဆိုင်ကြီးရတော့ဘယ်လိုပြောက်ပေါ်တယ်ဆိုတော့မသိဘူး။အဲ့ဒါတမိုင်းဟုတ်တယ်အဲ့လိုဖြစ်တယ်အဲ့လိုဖြစ်တော့ဒုဒုတွေကအဲ့မှာအလုံးမကွာကရင်ကြီးပဲမုံမုံဒီလက်ဝန်းနဲ့ကြည်ခွဲကြတော့အဲ့မှာဖြစ်ပြီးတော့နောက်မှာကျွန်တော်တို့ဒါကိုအာဇာနည်မိရဲ့လို့တီမပြူတာက1956ခုနှစ်ပုံလေးကြောင်းအဲ့ကြောင်းမှာကုန်လုံးကိုအဲ့ချိန်ကမှာအယုဒာနေလို့ဗာနေလို့ဟိုတမတော်နေလို့အကုန်လုံးတော့အတိမပြုတ်ပြီးမှအဲ့ဒီအောက်ကလဆက်နေလို့လည်းအာဇာနည်မိဖြစ်ကြောက်ကျွန်တော်အတိမပြုတ်ကွန်ကရစ်မှာတင်တော့ကွန်ကရစ်ကအတိမပြုတ်အဲကွန်ကရစ်ကအတိမပြုတ်လိုက်တဲ့အခါကျအဲ့လောက်တို့ကနေစဉ်
ဒါကျင်းပါလာတာအဲ့တော့ဒီဒီအာဇာနည်မိမှာနောက်ဆုံးမှာဒီဘယ်လူကြီးရူသားတွေကဘယ်သူပဲကြဆုံးကြဆုံးဘယ်ကောင်းဆောင်ပဲကြဆုံးကြဆုံးဘယ်ပြည်သူလူထုပဲရန်သူလက်ချက်နဲ့ကြဆုံးကြဆုံးဘယ်အမျိုးသမီးတွေပဲရန်သူလက်ချက်နဲ့ကြဆုံးကြဆုံးဒီနေ့ကိုအားလုံးပုံနေ့ဖြစ်နေအာဇာနည်မိရဲ့သူက1956မှာတည်မှာပြန်ဒါကြောင့်မို့ကြဆုံးတဲ့ကောင်းဆောင်တွေရဲဘော်တွေပြည်သူလူထုတွေအမျိုးသမီးတွေကလေးတွေအားလုံးကဒီဟုတ်ကဲ့လားဆက်နေရတယ်ကိုအာဇာနည်မိကနေအဲ့မှာတပေါင်းကြီးตัวนี้อยู่อติมาตุเนาะเอ้าล่ะเนาะดาอาซานีนี่จะบ่ล่ะโหบลูမျိုးတွေကိုอาซานีတို့အများခေါ်တော့တမန်ချားလေပေါ့เนาะဒီလိုကအာဇာနည်ဆိုတာတော့အများရှိတာပေါ့စွန့်လို့စွန့်အများပဲစွန့်လို့စွန့်စားတဲ့လူတွေပါပဲအာပါဠိပတ်သားကြီးနဲ့ပြောတော့ကြည်ကြီးပါကွာအဲ့တော့အများအတွေ့ကိုโจကိုစွန့်လို့ပြီးမှလုပ်တဲ့လူမှန်းများဒါအာဇာနည်ပဲတချို့ကအာဇာနည်ကမသိဘူးဒါမဲ့တကယ်ကိုသူ့ဘဝတသက်သာလုံးကိုကိုဂျိုးစွန်မိမှာအနစ်နာခံပြီးလုပ်သွားတယ်။တချို့ကအနစ်နာခံနဲ့ချီပြက်လက်ပြက်တဲ့ပြီးလုပ်သွားတာရှိတယ်။နော်တချို့ကြတော့အဲ့လိုပဲ။နော်ရန်သူနဲ့ရင်ဆိုင်ရင်ကိုမျိုးသားအတွက်ဒုထောက်ညခံရင်မပြုတ်ပဲနဲ့အဲ့ဒါဆုံးကတိုင်လုပ်သွားတာကဒါအာဇာနည်တွေပဲ။နော်အဲ့ဒါပြောမှတော့တို့ကရင်ကောင်းတော်နဲ့မှမူဆိုခံတော်တာမွေးလို့လို့တော့အာဇာနည်လို့ခေါ်လို့မရဘူး။နော်သာဘုတ်တင်တို့ကိုအာဇာနည်လို့ခေါ်လို့မရဘူးနော်အဲ့တော့ဩဂရမမသာတို့မန်းချာတို့ဂျာနယ်ရဲဘော်တွေဘိုးကျူးမြတ်မောင်တို့ဒါတွေကသူတို့ကဘဝအသက်တာမှာနော်ဘဝတစ်ခုလုံးစွန့်လို့ပြီးကိုမျိုးသားအတွက်ပြည်သူလူထုအတွက်သူကထောင်ရွက်ခဲ့တယ်ဒါတွေကိုသူကအာဇာနည်လို့အတိမပြုလို့ရနော်အများအတွက်အထူးဆောင်နဲ့နော်အများကောင်းရကောင်းကြောင်းတော့နော်အဲ့တော့အသက်ကိုပေးမှာအသက်မပေးလဲဘဝကိုပေးမှာဆောင်ရတော်တယ်အာသာနီးလေးကိုနော်ဘယ်လိုနေပြီးနေပြီးမှာချင်ပါလေးရှိပြီးတော့အရင်ကရောဥဒတိကမှာဒီထဲမှာတရားဝင်အထက်မှနေဖြစ်ပေါ့နော်ချင်ပါခွင့်မရခါမမရခဲ့တော့ပါကြောင်းပါကြောင်းလဲဆိုတာဒါလက်လက်ကင်တော်လိုင်းပေါ်ပေါက်လာတဲ့ခါကျတော့သူတို့ကပြည်တွင်းမှာလုံလို့တာအစိုးရကပြည်တွင်းမှာအုပ်ချုပ်ထားတာကိုအဲ့ဒီသူတို့နေမှာသူတို့ရဲ့ရပယ်ပြည့်အာဇာနည်မျိုးပဲကျင်းပပြီးအဲ့တော့တော်လာရေးနယ်မြေနဲ့เนาะအစိုးရခိတ်ချုပ်မှုဝေးတဲ့ဒေသတွေမှာရှိတဲ့เนาะဒေသတွေဆိုသူကအာဇာနည်မျိုးကျင်းပကြတယ်ဒုကိုနိုင်ကလည်းရန်ကုန်မှာနေတော့ဆိုရင်ဒါအခါလေးတစ်ခုတိုက်ခန်းတစ်ခုတည်းမှာသူကအဲ့ဒီမှာအာဇာနည်မျိုးကျင်းပကရင်လာလေးကိုတော့စောပေါင်းကြီးတပ်ပုံနဲ့အဲ့ဒါသူကအာဇာနည်မျိုးကိုလင်းပြုအတိတ်မှာပြုကြတာပဲဒါတို့လုပ်ခဲ့ပါတယ်ဒါပေမဲ့တရားဝင်ကြီးတော့မရဘူးအဲ့တော့တော်လာရေးနယ်မြေနဲ့အစိုးရထိန်းချုပ်မှုနဲ့ဝေးတဲ့အရာတွေတာဒီမှာဆိုတော့တို့မြို့ဝချင်းပေါ်မှာလည်းလုပ်တယ်နော်ရန်ကုန်မြို့ထဲမှာလည်းလူမသိအောင်တို့လုပ်ကြတယ်နော်ဒီဘက်မှာဆိုလည်းတို့ကတော့ထင်းထင်းပေါ်ပေါ်ပေါ်ဒါတော်လာရေးအေရီယာကိုခင်းနေရှာရထင်းထင်းပေါ်ပေါ်နဲ့တို့ကလုံးလုံးတို့ကထိမှပြကြတယ်အတိမပြပြီးနေပြီးကျင်ပါတယ်နော်အဲ့တော့ဒီဗုဒ္ဓဘာသာယဟန်တန်ဃာတွေကိုနိုင်ကလည်းသူတို့ကြောင်းမှာဒီနေ့ကိုသူတို့ကလည်းလုပ်ရရေတင်းတင်းလုပ်ရတဲ့ဘုန်းတော်ကြီးတွေရှိတယ်နော်အဲ့ဒါယောနာမေတွေဘာတွေတော့မပြောသေးဘူးဒါတို့နေတဲ့မှာသာဘုန်းကြီးကဘယ်သူမှလုပ်ပါလို့လည်းမပြောဘူးဘာမှလည်းဟိုတိုက်တွန်းတာမကြည့်ဘူးသူ့ဆန္ဒနဲ့သူလုပ်တာအာသာနေနေဒါမျိုးဘုန်းကြီးတွေကိုကြတော့တို့ကတကယ်မျိုးချက်ဘုန်းကြီးတွေဖြစ်အတိမပြုရဘူးဒါတွေနော်အဲ့လိုမျိုးရှိတယ်ဟုတ်ကဲ့အာဇာနည်ကိုအာဇာနည်စောပါဦးကြည့်ဖို့နော်ကြာရှုံးရတာပြီးရွာသားတူရဲ့အစိုးရထံမှာတင်ပြမှုကြောင့်ပေါ့နော်ဒါလည်းကောင်းဆောင်ကိုတွေ့ဝိုင်းလုပ်ချက်မှုလို့သတ်မှတ်လို့ရနိုင်တယ်လေအဲကြောင့်လို့ဒီတော့ဒီလိုအဖြစ်မျိုးကဒီလူလူတရက်လုံးအတွက်ကောကောင်းချိုးဆူချိုးပဲဟာပုံများတယ်လေဆိုရလဲနိုင်ရှင်းမျိုးဖြစ်တာပြီဒီလိုရှိတယ်စောပါဦးကြည့်ကိုဒီလိုတစ်ဖက်လက်နဲ့လှုပ်ခိုင်းတဲ့အာမျိုးကတော့ဒါတမိုင်းမှာတော့ဒီရွှေမျိုးကတော့အမဲွက်ပဲအမဲွက်ပဲเนาะဒါသူတမိုင်းသူရေးတာပဲအဲ့တော့တစ်ဖက်ကလည်းတို့ကင်းဒေါ်လာကြီးမှာစောပါဦးကြီးမရှိတဲ့နောက်ပိုင်းမှာလည်းလက်နက်ကင်ဒေါ်လာကြီးရဆက်လက်ပြီးမှဒီကနေ့တည်ရှိလာတယ်ဒါပေမဲ့စောပါဦးကြီးကရှိခဲ့မယ်ဆိုရင်တော့ဒီလိုဒေါ်လာကြီးကတက်ဆုံးချိန်မယ်လို့တော့မထင်ဘူးသူစီစဉ်တတ်တယ်လောက်တတ်တယ်
အဲ့တော့သူမရှိတဲ့နောက်ပိုင်းကျတော့ဒါတွေကဒီခဏိပြီထက်လက်ဆောင်နေတာပဲအဲစောဘဦးကြီးပြောလို့ကလေကရင်တမိုင်းမှာဒါပထမဦးဆုံးတော်လိုင်းရေးဖြစ်ပြီးတာနောက်ဆုံးတော်လိုင်းရေးလည်းဖြစ်ပေါ်သွားတယ်တလောက်တော့ရက်နှစ်ပေါင်း60ကျော်ကြာရမှာပေါ့နော်တော်လိုင်းရေးကိုဆက်လင်းကားကလုပ်ချင်တော့တုံးလင်းလင်းလုပ်လိုက်ပြောက်လိုက်တုံးလင်းလင်းလုပ်လိုက်ပြောက်လိုက်ဒါခလိကစားလို့တိတ်ပဲဖြစ်ဒါကရင
အမျိုးသားကုန်သိက္ခာဒီဆနာအဖိုးလည်းပြောတော့တယ်လေစောပါဦးကြီးကမူလေးချက်ကိုရှာမှတ်သွားတယ်လေအဲသူ့ရဲ့မူလေးချက်ကလေဒီအခုမြန်မာကာလအထိတော့ဒီခေတ်ကြီးကြောင့်ပုံမှာရောအရေးပါမှုရှိနေသေးသလားမရှိတော့ဘူးဆိုလားမရှိတော့ဘူးဆိုတော့ရောမရှိတော့ဘူးလားဆိုတော့လေဒီလက်ရှိမြန်မာပြည်ရဲ့နိုင်ငံရေးအခြေအနေနှိုင်းယှဉ်ဖို့ပြောပြပေးပါလားဒါပေါ်ဒီကိစ္စပေါ်တချို့ကဟိုမှာနိုင်ငံသားမှာတက်သူကြီးတွေကဘွယ်ကြီးတွေရပြီးမှဒီမူကခက်ကုန်ခက်ပဲတော့မကုန်ဘူးဘာသာအညတ်ခံရှင်ပေးတော့ရှင်မလို့ရဘူးဆိုတဲ့စကားခက်ကုန်တော့ခင်ဗျားကိုအုံနောက်နဲ့ပြည်စတာနော်မိမိလက်နဲ့မိမိလက်ထဲမှာရှိရမယ်ဆိုတာကရောနော်အဲ့တော့အတိတ်ပဲကကိုကိုကိုခုကနိုင်မှုအတွက်လက်နဲ့ကကိုမှရှိရမယ်နော်အဲ့ကရင်ပြည်ပြည်ပြည်ဆောင်တွေရမှာအဲ့ဒီတစ်ခုကပြည်ပြည်ဆောင်တွေရစောပေါ့ကြီးရလုံခဲ့တဲ့အနည်းငါ50ကျော်60လောက60ကျော်လောက်ကပြောခဲ့တဲ့စကားဖြစ်မယ်အဲ့ဒီကအဲ့ဒီကမ္ဘာနိုင်ငံရေးတမိုင်းနဲ့ကိုက်တယ်ဒါမဲ့ဒီကနေ့ကမ္ဘာနိုင်ငံရေးတမိုင်းပြောင်းလဲတဲ့အပေါ်မှာဒုတိယရနော်တကက်တန်းလူမှုရှိတဲ့ကိုယ်ပိုင်ပြတ်သားမှုရှိတဲ့နော်စစ်မှန်တဲ့တည်ထောင်စုကိုကိဆောင်မယ်ဆိုရင်ဒီမူကိုတို့ကဟိုခင်းနောက်ကြပါလေပြောလို့မရနော်နောက်ဘုမမိမိရဲ့နိုင်ငံရေးကံကြမ္မာကိုမိမိသားနဲ့ဖန်တီးရမယ်ဆိုတဲ့ဟာဒါအမျိုးသားကုန်သိက္ခာပါဒီကနေ့တရုတ်ကတရုတ်မျိုးသားတွေရဲ့နိုင်ငံရေးကံကြမ္မာတရုတ်မျိုးသားတွေဖန်တီးနေတာအမေရိကန်လည်းဒီတိုင်းပဲအမေရိကန်ကြီးရဲ့နိုင်ငံရေးပြဿနာအမေရိကန်ပြည်သူတွေဖန်တီးနေတာအင်္ဂလိပ်ကလည်းဒီတိုင်းပဲသူ့ဖန်တီးနေတာဘေးရရခိုင်လို့နားရောင်ပါရောင်နဲ့လျှောက်တဲ့သွားတာမျိုးကမရှိဘူးနော်အခုပြောရမယ်ဆိုရင်အခုတက်နေတဲ့ဗမာအစိုးရကိုလည်းကြည့်ပါနိုင်ငံသားကဘလို့တွန်းအားပေးပေးပါပဲသူ့နဲ့သူသွားတာဒါကြောင့်မို့ငါတို့ကလည်းမိမိရဲ့နိုင်ငံရေးကတည်းကဘယ်လိုလဲဖန်တီးရမယ်လို့လားဘယ်သူတွန်းအားမှမပါပဲနဲ့ကိုယ့်ဘာကိုဖန်တီးနိုင်ရဒါမဲ့ပတ်ဝန်းကျင်ရဲ့ရိုက်ခတ်မှုအပေါ်မှာလည်းကိုယ်ကစီရင်တုံ့တက်ဖို့လိုတယ်အဲ့ဒါအခုလက်ရှိပေါ့နော်ကိန်းလူတွေနဲ့ဒီတော့နောင်လာမဲ့ဒီမျိုးစတဲ့လူတွေပဲပေါ့နော်အာဇာနည်စိတ်ဓာတ်နဲ့ပတ်သက်လို့ဖြစ်စေတမိုင်းနဲ့ပဲပတ်သက်လို့ဖြစ်စေပေါ့နော်နှစ်သားစရာအဖြစ်ပေါ့နော်အခုဒီခေတ်ဆက်နေတဲ့ခုတူမှာကြားလို့ရှိပါလေဒီလိုရှိတယ်ဘာပညာရကိုတင်တင်ပေါ့ကွာမသိပ္ပံပညာရကိုတင်တယ်လို့လဲသိပ္ပံပညာရကဘယ်အစားလဲဒါလိုတော့ကွာအခုဂျိုလူတွေဒုံမြတ်ကြီးတွေဖြစ်လာတာလူတွေရဲ့တွေးခေါ်မှုကဟိုးငက်ဒီကိုကြည့်ပြီးမှအစရေရဒါမျိုးစဉ်းစားလာကြတာအဲ့ဒါနဲ့ပြေးတာဓာတ်သမိုင်းကိုဘာလို့ပြည့်မှာခေးပညာဆိုတဲ့ခေးသမိုင်းကြီးရတာခေးဆရာဝန်တယောက်ကလူတယောက်ကိုယောဂအောင်ပြောင်းအောင်ကုကျင်ဒီလူမမာရဲ့ယောဂဘယ်အစဖြစ်လာတဲ့သူ့သမိုင်းကြီးမှာပြောင်းအောင်ကုလို့ရတာဒါကြောင့်မို့လူမျိုးတစ်မျိုးဟာလည်းသူ့သမိုင်းကိုသူသိဖို့သူ့သမိုင်းကိုမသိရင်ဒီကနေ့ဖြစ်ရှိနေတဲ့ကရင်ဘောဟာပြဿနာကိုဖြေရှင်းလို့မရဘူးဒါကြောင့်မို့သမိုင်းသိပြီးရှစ်ဆက်ပဲလို့၆ရောက်မှသူလည်းသာမရဒါကျွန်တော်တို့ကစဉ်းစားလို့ရတယ်။ဥပမာကျွန်တော်တို့သနာပြစ်တယ်လို့ပေါ့။နောက်ချိန်ခွဲနဲ့ရှစ်ချိန်ပြီးနဲ့ပြစ်မှတ်သားကောင်။ဒီတော့တဲ့နေမှာဒီသားကောင်ကိတာပေါ့။အဲ့တော့ရှစ်ချိန်ပြီးလေးနဲ့သားကောင်နဲ့ချိန်ပြီးပြည့်ရင်လွဲတာပဲ။ဒါကြောင့်မို့တမိုင်းကိုနောက်ဖက်ကိုအမြဲလိမ့်လာရမယ်။အဲ့ဒီတမိုင်းကဒီကနေ့မျက်မှောက်ကိုဖြစ်လာတယ်။မျက်မှောက်ကနေရှစ်ဆက်ကြောက်လာမှုဆိုတာဟုတ်လားကြောင့်ကိုမိမိကံကြမ္မာဝင်ဖန်တီးခြင်းနောက်တော့မိုင်းနဲ့ဖြစ်ခြင်းနဲ့တမိုင်းကိုအခြေခံမှာကိုဖြစ်ခြင်းနဲ့လမ်းကြောင်းပန်းတိုင်ကိုတော်ဖို့ဆိုတော့အဲ့ဒါထောက်ပြီးမှာအဲ့ဒါမဟုတ်ရင်တော့ဒီလူမျိုးတစ်မျိုးဟာဝဲပြီးရဲ့ထဲမှာပျောက်သွားမှာပဲတမိုင်းမှာဝဲပြီးရဲ့ထဲပျောက်တော့တမိုင်းကပျောက်သွားတယ်အဲ့ဒါလူမျိုးကပျောက်သွားတယ်ကျွန်တော်အခုဦးသိန်းစင်အစိုးရအဖွဲ့ကိုပေါ့နော်တမိုင်းနဲ့ပတ်သက်ပြီးတော့ဆက်လက်ထိန်းသိမ်းဖို့ဖြစ်စီပြီးတော့ဒီလိုအားလုံးတွေပြည်တော်နဲ့လှုပ်ဆောင်မှုဖြစ်စီပေါ့နော်ဘာတွေများအခုဒီနေ့ဆိုင်ကုန်ချင်းဒ
ဒါကတော့ဒီကနေ့ကျွန်တော်တို့ကပြည်သူတွေမှာမျက်နှာဆင်းရမယ်။နောက်ပြီးမှအခုတို့ငြိမ်းချမ်းရေးဖော်တော်မူဆွေးနွေးပွဲလုပ်နေတဲ့ဟာကိုဖွင့်ရေးယူမှာသူတို့နဲ့လည်းတို့ရဲ့အယူဆကိုညီနိုင်ရမယ်။တို့ဖြစ်ချင်တာကိုလည်းပြောရမယ်။တို့ဖြစ်ချင်တာကိုလည်းတို့ကလေ့လာရမယ်။တို့ဖြစ်ချင်တာကိုလည်းပြောရရအောင်။တို့ဖြစ်ချင်တာကိုလိုက်ရောရင်မိမိတန်တမာမိမိဖန်တီးတာမဟုတ်ဘူး။အဲ့တော့ကိုဖြစ်ချင်တာကိုလည်းကိုကရအောင်စီရင်ပြောဆိုနိုင်ရမယ်။ပြည်သူလူထုကိုလည်းဒါချင်းပြနေရမယ်။အဲ့ဒါဆိုရင်တို့တွေကအကျိုးရှိတယ်။ဒါပေမဲ့အရင်တုန်းကတို့ငြိမ်းချမ်းရေးတွေလုပ်လာတာဟာတခုမှတို့တွေအခွင့်အောင်းမြောက်ချီပြီးတုတ်ပြီးမှတို့ဟိုကလက်နဲ့ချခိုင်းပြီးမှပဲငြိမ်းချမ်းရေးလုပ်တဲ့သဘောတွေလုပ်တာ။ဒါပေမဲ့ဦးသိန်းစိန်သမရလက်ထက်မှာကြာတော့အစိုးရလက်ထက်မှာကြာတာမျိုးမဟုတ်ဘူး။သူကလွတ်လွတ်လပ်လပ်ဖွင့်ပေးပြီးမှအပြာလာညီနိုင်တိုင်းမှာစစ်စစ်စစ်ပေါ်လာ။ဒါမျိုးကြတော့တို့ရဲ့မိမိကတည်းကမိမိဖန်ပြီးလို့ရတယ်။အရင်တော့ကတော့ငញ្ញိုင်းရည်တို့အပြစ်ကရစေရည်တို့လုပ်လာတာမိမိကတည်းကမိမိဖန်ပြီးလို့ရ။အဲ့ဒီမှာကွာ။ဟောဒါကြောင့်မို့လို့ကဆက်ပြီးမှလက်ရှိအစိုးရနဲ့လည်းတွေ့ရင်တွေ့တယ်လို့ဆွေးနွေးရမှာပဲ။ပြည်သူလူထုတွေမှလည်းတို့ကတို့ရဲ့ဥတီချက်ကြီးမှန်ချက်နဲ့အခြေအနေတွေကိုရှင်းပြရမှာ။ဒါထောက်ဆောက်လို့တော့ရမှာ။ဒါများများလုပ်နိုင်ရင်များများပြီးရော။များများမလုပ်နိုင်ရင်များများမပြီးဘူး။ပြောတင်တာကတော့ကွာအာဇာနီကိုနမူနာယူရမှာပေါ့နော်ဒါစောပောက်ကြီးတယောက်တည်းမှမဟုတ်ဘူးတော့တို့ဟိုလော့လာတလော်လေးပဲတွားတယ်မရှာလို့ပါစားပေါ့နော်ဒါအာဇာနီလေးပဲအဲ့တော့တို့ရဲ့ရှောက်လာတဲ့လမ်းနဲ့တို့ရဲ့စုပ်ကိုင်တဲ့နော်ဟို policy တွေကိုတို့ကပြလာရမယ်အဲ့တော့တို့လိုပဲရှောက်လာနိုင်ပါတယ်လေတို့မျိုးသားတွေရဲ့ဘဝကိုလုံမြောက်မလုပ်နိုင်ပါဘူးတိုက်ပြီးတစ်ခုလုံးရိုက်ကံကြမ္မာကိုတို့ကလုံမြောက်လုံနိုင်အဲ့တော့အာဇာနည်တွေရဲ့၆၀လောက်နော်ကိုကျိုးကိုစော့နော်ဟိုအများအကျိုးအတွက်ကိုရည်ရွယ်နောက်ကိုကလည်းဒီအများပြည်သူအတွက်အကျိုးပြုနိုင်အောင်အတွက်ကလည်းကိုမှလည်းမိပညာအတတ်ပညာတွေကိုလည်းလေ့လာစီးပွားရင်တို့ကပုံမှန်ကြီးမားတဲ့နော်ဟိုသွားဆောင်အားကောင်းတဲ့အာဇာနည်ကြီးတွေဖြစ်သွားမှာလေလို့ပြောခြင်း